เสียไปกับปูยอดไล่หรือเปล่าเลยยายตัวนี้เนี่ยดาอธิการมาเตอร์ไรเงี้ยไกด์ดิ้งวิ่งหน้ากูไล่ลอยยายหาตะคุยเฉยชื่อเจเนอเรชั่นเราไปไหนหน้าตะคุยอ่ะบ่เนาะถ้าเป็นมาวูบีดีดีโลลูมิโอเลเทลมาอาร์โลจีไปไล่เลยส่วนอธิการตัวลีก็ดาแฟกกับไล่ตัวเจ้าเสียไปมาส่วนวูบีดีดีอาร์โลเนี่ยโซโลชินอ่ะดากรีสสวัสดีกรีสสมบูรณ์อ่ะดากรีนิวิอาอันนี้เนี่ยเนี่ยลีซอว่าเนี่ยลีโอเปรชชาร์ลมีเมลูเทเนบ่เนาะอธิการ ยี่สิบปีเลยเนี่ยไปเดาพูดนานเลยไปสวยเลยท้าเลี้ยวบ่เนาะแต่พ่อมาทั้งสิ่งละถ้าบรูโน่สูบีมาทั้งสิ่งละบ่เนาะแต่พ่อมาส่วนสัญญาเนี่ยบรูโน่สกษาเบียโกเลยเนี่ยสัญญาบรูโน่ถ้าจี้เอาไหมเอาเด้สอบบรูโน่เป็ดตัวเต็มเต็มอันนี้เนี่ยดูเต็มเยโกเลยหลุดทารุยายบ่เนาะที่ก้าบรูโน่เนี่ยฮิวเนชั่นเน่เนี่ยฮิวมีความหดต่อแต่ช้าแมสแมนโกเลยเนี่ยอีซีชินเทนุยายนี่ทำให้มาเชียร์สอบแต่เพอร์ฟอ
က်ဒီလိုမျိုးဂျန်ကယ်မှာပိတ်မယ်ဆိုတော့စတင်ပိတ်တော့ Federin ကိုပိတ်လိုက်ပြီး Gain Federin နေမှာလည်းသူ့အနေနဲ့ performance ထွက်ခဲ့ရရှိတဲ့အတွက်ဒါ Federin ကိုအရင်ဆုံးပိတ်ထားတယ်ဒါအပြင် Federin ရခဲ့မယ်ဆိုရင်တော့ဒါ mobility ကောင်းသူ durable ဖြစ်နေတဲ့အတွက်ဘယ်တော့ကောင်းကောင်းဆိုင်နိုင်ပြီးတော့မှနောက်ကနေပြီးတော့ damage ပေးနိုင်တဲ့ clock တွေရှိနေတော့ဒါပေးလို့မရဘူးဟုတ်တယ်ပြီးတော့ဒါ Canny နဲ့ Assassin Jungler လို့ပြောလို့ရတယ်ဆိုတော့လက်ရှိအနေထားမှာ Lancelot တို့ဘာလို့လဲ slot လို့ရသလို Lancelot လို့ဘာလို့ထားရတယ်ပြီးတော့ Hero အနေနဲ့အရန် buff ထားတဲ့အနေထားတစ်ခုမှရှိရော Fanny တွေရောထုတ်လာမလားဆိုတော့ချက်တော့ကြည့်ရမှာပေါ့နော်ဆိုတော့ Fanny ကြည့်ရမှာဒါဆိုတော့ Mythic C အနေနဲ့ကတော့သူတို့ရဲ့ cloud ဖြစ်တဲ့အလျောက်ပေါ့နော် cloud ရဲ့ Blazing Jewel တွေပြတ်သွားနိုင်တဲ့အနေထားရှိရဲ့အလျောက်တစ်ဖက်ကနေပြီးတော့ Windtide Minotaur လို့ရောမာမျိုးရောဘန်းထားတာကိုတွေ့ရတယ်ဆိုတော့သူအနေနဲ့နှစ်သိန်းလောက်အောင်မစ်လိန်နာမေ့လိုနေရပေါ့နော်ဆိုတော့ Yves ထုတ်လို့ရတယ်လီလီယာရေဘာကြီးထုတ်လို့ရတယ်ပေါ့နော်ဆိုတော့ဘာကြီးထုတ်လာမယ်ချက်တော့ကြည့်ရမယ် Novaria လေမသိစီတော့ဆိုရင်တော့အဆင်ပြေမယ်လို့တော့ထင်တယ်ဒါပေမဲ့အော်တစ်ဖက်ကကြည့်မယ်ဆိုလိုအပ်နေ Jungler မှာဒီကောင်တော့ပိတ်ထား Factory ပေါ့နော်ထုတ်ချင်တယ်ဆိုတော့ Fae ဒီ Signature ဖြစ်နေ Alice ဆိုဘာကိုထုတ်ချင်တယ်ထုတ်လို့ရသေးရဲ့အဲ့တော့ဒါပေမဲ့ဒီလိုမျိုးခုနပြောလို့ကဲ Last Lord တွေ Assassin Type မျိုးဆော့ပြီးတော့မှ Damage ပေးနိုင်တဲ့ကဲမျိုးတော့တွေ့ရမလားတော့ကြည့်ရမယ်ပေါ့နော်တစ်ဖက်အနေနဲ့လဲဆိုတော့အာဒါ Falcon Black အနေနဲ့ကကန်ရဲ့ Jungle Hero ကိုပိတ်မလား Justin ရဲ့ Mage တွေကိုပိတ်မလားပေါ့နော်ဆိုတော့ပြီးတော့ဒါ Mid Lane မှာအနေနဲ့ Buff ထားတာကအာ Farsa လည်းရှိသေးတယ်ပေါ့နော်ဆိုတော့ Justin နဲ့ Farsa ထွက်လာမလားပေါ့အခုလက်ရှိ Pick ရတစ်ဖက်က Bruno Gunivia ဒီလိုမျိုးအာ CC လို Hero ပိတ်ထားတဲ့အနေအထားမျိုးမှာတစ်ဖက်ဒီ Mythic အနေနဲ့ကောင်းကောင်းသာ position ကောက်ကောက်ယူလို့ရမယ်ဆိုရင်တော့ Farsa ထုတ်လို့ရတဲ့အနေအထားမျိုးမျိုးရှိရယ် Novaria ထုတ်လာမလားလဲတစ်ချက်တော့ကြည့်ရမှာပေါ့နော်ဒါပေမဲ့တစ်ခုကြည့်ရမှာပေါ့နော်အဲ့လိုမျိုး mobility ကောင်းနေပြီးမှ burst damage ကြီးလိုအပ်တယ်ဆိုကတိတောင်းပါလဲထွက်နိုင်တယ်ပေါ့နော် just a ကတိတောင်းလဲဒါတစ်ချက်ကိုလည်းကြည့်ရမယ်သူတို့အနေနဲ့ damage မှာ burst damage ပုံစံမျိုးသွားမယ်ဆိုရင်တော့ဖြတ်နိုင်မယ်ဆိုရင် Bruno တော့ဘာဖြတ်မယ်ဆိုရင်တော့ဒါကတိကအနေနဲ့လည်းအကောင်းဆုံး hero လို့လည်းပြောလို့ရတယ်အဲ့တော့တစ်ဖက်မှာဒီလိုမျိုး counter မျိုးသွားမယ်ဆိုရင်တော့အမာတိုင်းတော့နည်းနည်းလိုအပ်မယ်ဒါပေမဲ့ roaming by ဆိုင်ရမှာကိတဲ့စကားဒီ coding ပြထုတ်ထားဖြစ်တဲ့အတွက် migration နဲ့တူနောက်ကနေလိုက်နိုင်မယ် damage ပုံစံမျိုးရောဘာထွက်လာမှာကြည့်ရမှာခုနကလိုမျိုး god ရဲ့ mistakes ဆိုလဲမစိုးဘူးပေါ့နော်ဆိုတော့ဒီမှာ gitix spit ထားရလို့ဆိုပေမဲ့ပေါ့နော်သူတို့ညီနေနောက်ပိုင်းကျရင် swap လိုက်တာမျိုးလည်းဖြစ်နိုင်တဲ့အနေအထားတစ်ခုမှာဒါ jungle ဖြစ်နိုင်တယ်ဟုတ်တယ် jungle ဖြစ်နိုင်တယ်လို့ roaming လည်းဆော့နိုင်တယ်ပေါ့နော်ဆိုတော့ mythic အနေနဲ့နောက်ဆုံးသူတို့ ban ရမယ့်အရာကတော့ jungle လား mid lane လားဆိုတော့သူတို့ညီနေလည်းတေချာကွဲပြားမသိဘူးလို့ပြောလို့ရတယ်အဓိကက gunivia jungle roaming ကိုဆော့နိုင်တဲ့အနေအထားဆိုတော့ဆိုတော့သူတို့အနေနဲ့ mid lane ပိတ်မလားတော့ကြည့်ရမယ်ပေါ့နော် mid lane ရောလူနိုစ်ကလွဲရင်အလောက်ကြီးပိတ်စရာတော့တွေ့တွေ့မရှိဘူးပေါ့နော်အဲ့တော့စမိုးကြည့်မယ်ဆိုတော့ဒါ jungle မှာရွေးချယ်စရာအများကြီးကျန်နေအကိုင်းလိုဘာလို့ပိတ်ထားဆိုဘယ်မလိုမျိုးတော့ထွက်လာနေရလဲမလားဒါမှမဟုတ် let's not နေရထွက်လာမလားတော့ဒါကြည့်ရမယ် justin နေနေလည်းပိတ်မယ်ဆိုရင်ကတိဒါလို့လည်းကျန်နေတယ်လို့ lady ရလို့ဘာလို့လည်းကျန်နေသေးတယ်ဟုတ်တယ် poker run ပုံစံမျိုးလည်း top shot ကစားကြလာမသိစီးနေနေဒါလည်းချက်တော့ကြည့်ရမယ်ပေါ့နော် Falcon နေနဲ့လည်းလိုအပ်ချက်တရားကိုပြောရမယ်ဆိုရင်ဒီလိုမျိုး Alice လိုမျိုးဘာမျိုးထွက်မလာမလားဒါမှမဟုတ် armor style နဲ့ပဲ durable သွားမလားဒါလည်းကြည့်ရမယ်ပေါ့နော်အာနန်းနာဆိုတော့ Tiger ဆော့ပါပြီပေါ့နော်ဆိုတော့ Falcon Black အနေနဲ့ကအခုလက်ရှိ update patch မှာပေါ့နော်အရန် buff ထားတယ်လို့ပြောလို့ရတယ်နန်းနာလို့ hero မျိုးကိုထုတ်ဆော့ပါပြီပေါ့နော်ဆိုတော့နန်းနာလို့ hero မျိုးကိုရှင်ထင်းဖို့အတွက်ကကြတစ်ဖက် mid lane မှာနည်းနည်းလေးတော့ရှုပ်တယ်ပေါ့နော် Lilia ရှိမယ် Lilia နဲ့ကောင်းကောင်းရှင်ထင်းနိုင်တယ်အာ Farsa ထုတ်ချင်လဲရတယ်ဒါပေမဲ့ Gunivia ရောတစ်ချက်တော့ကြည့်ရမယ်ပေါ့နော်ဆိုတော့ဘာ Justin နေနဲ့ဘာ mid lane ထုတ်လာမလဲ Can နေနဲ့ရော Assassin သွားမလားတော့ကြည့်ရမယ်အာကန်နီနဲ့ Fanny ထုတ်လာသည်ရှိတော့ Gunivia ရဲ့ ultimate တပောက်တော့ရှိရတော့ Barris လေကောင်းနေဆိုတော့ Justin နေကတော့ဒါ Valentina ပေါ့နော်ဟွန်းအာသူနေနဲ့ Nana ရဲ့ ultimate လေကူးလို့ရတယ်လို့ဒါ Bruno ရဲ့ ultimate ကတော့နည်းနည်းပေါ့နော်
Alau cik ramah bermain. Dah Gunivia ultimate guru ya. Tiga CCA ultimate bono. Justin dah CCA ultimate guru yang mampir lewi semua mesu. Tuh spare. Nayaong selekti nama posan itu lah nene bono. Alu posan itu tua bioma. Tiap nene tiap ku Bruno lumu escape lumu ya. Lu tamu Gunivia escape lumu ya. Cita nene. Audi tak hubungi ni alah. Tuh dua bono. So cita nene sebagai mana? Nayaong tuh dua bino. Lu tesu. Alu yang stand kong kong belu ya posan yang hodo CLD make guam guru sih cuma. Nana ne. Dia orang strike dia, so ino, pasal lu beli dia, so mesti si ni nega tu ni ne, so thay pengsan mewa dah, ni ne, aggressive sen ni lu beli lu ya, bukan tu tol le, aggressive sen jauh ni barres lu tangki jungle ane, tapi kan mesti dah lu sport bukan, mobility kau kau pilih ni, tapi long shot pilih luar ni, ni ne sport roma lu mew, cina tu jam lu mew beli bukan, tapi, tapi mah Lagian ya, orang tua lih soya memang, kalau ni Bruno pun ni apa dia terjam lo. Asal, tapi macam macam ni mobility yang kau memang ni via sisi Bruno, tapi entah orang depan ni kacau. Ali graduate ni tu yang mah memang. Kalau FALCON BLVKX ni, aku belum dapat permainan sampai ni ni. Saya terus lah FALCON BLVKX belah dalam lo, so jangan melayu sudah. Jangan orang cium apa cipai. Tapi ni alam itu si ni, tapi mana orang di Bruno bau ni, no join video di ni tu yang memang ni hamil Sanji. Free MP 7K8 ดาเปลี่ยนโชว์ลุยอะไรเปลี่ยนมั้งฮู้เนาะเปลี่ยนเด็ดตรงยาวเนี่ยจันโรดาชิเกะกษัตริย์มหาราชเนี่ยวันนี้ตัวเป็นทาวิโรดาเฟรมบล็อกส์สูวิโรดานั่นเองวันนั้นใช่ไหมดาเต็งยาวจันโรดาไม่ได้สีเนี่ยสาวิโรกษัตริย์มีเปล่าไม่ได้สีก็รอดีนั่นเราสลีบยังเสมอเนี่ยจันโรดายังยาวจันโรดามาสทัดทาวิโรดาดีเจเนี่ยดาสิสเต็งกูชพยองวันละรามิโรชีเลยปะเนาะจันโร แต่พักก็รอพิเศษมือเรียมย้ายจันโรหันไปเป็นลูกท้าเลยเต็มยูรูปเยอะมากแต่พักก็รอพิเศษมือว่าจันโรยังยี่เต็มลูกท้าที่เป็นตัวเรียบองค์เซนตายด่าที่ยังยังเนี่ยชิสลาเต็มยูพี่เนี่ยสุดรอด่าผมเลยบอกจันโรพยองเวอร์มาเลยด่าเต็มเนี่ยอารมณ์อยู่พุ่งบัวเซียด่าตอนนี้ยี่จีเลยอันนี้ทามยูรูปเยอะมากด่าสากลมาหน้าตีจ้ามาอารมณ์อยู่ชีเลยสุดรอด่าเกมเมดซี versus FALCON BLVKX to a best of two series came number one สาดเดมิโรยาชิโรลากับบิลล์เพียบบ่อยโอ้ยเก็บไปเลยอ่ะซาลาบิสเรนเอามาตัวเอ็ดดีฟามิสปีบายนี่ดีกันเอาจากกินลูกเด็กบายนี่มาโน้เบตเนียปูบิเจลามเลนโน้เนียเราส่งนกจี้ยามเอ้เฟย์คอมพลีสก็โน้อาลีเมย์ดีตัวเอ็ดดีทุ่งลาดรับไอ้ยาวโน้ไลบิโรเบโน้โจมลาปูตันเลี้ยวอะไรปูตันเลี้ยวมีเน่มาเลนโน้ทุ่งลาดูดี รับดีไว้ในเชียงรายสุดเลยตอนนี้ไว้มาส่วนใหญ่ก็มันเลยอู้กันเนาะเป็นการฟ้องในบาร์เรชีเลยเนาะนักเชี่ยมันจะดูดีในอารมณ์มีดีวิชัยยาวจนเราไม่ได้ตัวเหม็นนอกจากเวลาที่น่าฟอลล์ว่าเราไม่สุดเลยยามีอยู่รอคุณนี่เป็นอะไรนั่นน่ะเนี่ยก้องก้อยไล่มาเราเพี้ยเลยไหมวะเนาะพอมาเราแพนนู่นนี่ดูซีซียาอะไรส่วนที่พอมาเราดูอาร์เราจะขายไปไล่ไปเราเล่นฟิสเนี่ยเล่นกูทรูไว้มาตัวเราเอาเนาะเชี่ยไปยามีอยู่ชีไหมวะตัวนี้เนี่
ော့ dominance လုပ်ထားလို့ရရတယ်။ခေါင်းဆောင်တော့ light ထိန်းထားလို့ရမယ်နေထားမှာတော့ရှိတယ်ဗောနော။ဆိုတော့ဓမ္မရောအောက်မှာတို့ပြထားတယ်လို့ပဲဒီမှာလုံးလုံး milestone giveaway လေးလည်းရှိတယ်ဗောနော။ဆိုတော့ဒါလေးလည်းတို့တစ်ချက်ကြည့်လို့ရပါတယ်။တို့ tank key လေးကဒါတို့ရှေ့ပွဲမှာတွေကတန်းပြည့်သွား။အဲ။ဘောမဟုတ်ဘေးဖုံးပြီး9000အထိဒါပေးသွားမှာ။3000အရောက်30ဒီပေးသွားမှာဆိုတော့တော်တော်လေးများတဲ့အခြေအနေပေါ့ကျွန်တော်တို့အရင်ကြီးတော့လက်နေလို့တော့မရဘူးဗောနော။ဆိုတော့ဒီမှာခုနကျွန်တော်တို့ဒီ drafting ရသွားပြီးကြည့်မယ်ဆိုလို့ရှိရင်တို့ landing phase နဲ့ဒီ matchup ဘိုင်းနေမှာ silent lane မှာတော့ falcon blast ကတော်တော်လေးကိုတားတယ်ဆိုတော့အနေထားမျိုးလေးမှာတော့ရှိတယ်ဗျာ။ online goal lane မှာရောအပေါ် line asb lane မှာတော်တော်လေးကိုတားတယ်။အဓိကတော့ mythic ဘက်ကသူတို့ရဲ့ဒီ mid trio နဲ့ဘယ်လောက်ထိပြန်ပြီးတော့ cover လုပ်နိုင်မလဲဗောလေ။ဒါလေးတော့ကျွန်တော်တို့ကြည့်ရအောင်မေး။ဟုတ်ပါတယ်။ဆိုတော့ okay ဒီမှာတော့တာတယ်ပေါ်ကလည်းတိတ်တော့မလို့တော့ဘူးဗျာ no free hand လဲတို့ဒီ strike တွေပါရပြီเนาะ level 4တွေပါလည်းရှိနေပြီဆိုတော့စောင်းတော့ကြည့်ရမယ်အဲ့ပြင်အောက်မှာလည်းလုံးဝတော့ share milestone တိုးရင်တိုး share တိုးရင်တိုးသလောက်တိုးရင်တိုးသလောက်ကျွေးမှာပါเนาะဒီမှာလည်းတို့ထောင်းနေတို့ circuit တွေပါရအစအများကြီးပဲ see the base ထားသလိုကန်ပိုးရှင်ကျွန်သွားတာအဓိကကျွန်တော်ဘက early damage အရင်များတဲ့အချိန်မှာအဲ့လို mid မှာနည်းနည်း minion ထွက်စားတာမျိုးကြီး side lane ကပြည့် lane of face တွေမှာအဲ့လိုမျိုးတွားပြီးတော့နည်းနည်းကျွန်တော်တို့ဒါ consideration ပြတ်သွားတဲ့အနေအထားမျိုးလုံးလို့တော့မရဘူးပြောဟိုဘက mobility အားသာတယ် damage early gain အရင်များတဲ့ဆိုတော့ drafting ဖြစ်တဲ့အတွက် mid city early gain တော်တော်လေးတော့3 time မှာတော့ရမယ်နောက်တစ်ချိန် dance တကားကိုတော့ကြိုးစားနေတဲ့ခိုက်တဲ့တစ်ခုပါတစ်ဖက်ကတစ်ခါရဲပဲအော်ကြာသွားပြီဗျโอเคเนาะตลอดนี้တော့ไม่တွေ့อยู่ดิอาลีเกนตรุ๊ดเนี่ยทุบไล่ดราฟต์ไดตะเกียวของเราลุบปะနိုင်နေတယ်လို့ပဲကျွန်တော်ပြောရမှာဖေကွန်ဘလက်တကယ်အကောင်းဆုံးနေပြနေခဲ့တယ်ဗီရိုကင်းနှစ်ကောင်စတင်ပြီးတိမ့်တယ်လို့တာတေဘာရတာရဲ့ဒီထားမျိုးကတော့อาลีอินဖက်ရဲအောင်များွားပြီလို့ပြောလို့ရမှာဗျာဒီမှာလည်းအကေရစ်ရဲ့ဘလင်းနေရာကျွန်တော်ပြောမိတာပြောတာတော်တော်လေးတော့ကောင်းတယ်လို့ပြောရတယ်အကေရစ်ဆိုတဲ့ဇာမားကျွန်တော်နည်းနည်းလေးပြောဖို့လိုလာပြီလို့သူကကျွန်တော်ဒီ MPL MPL မြန်မာတွေပဲရှိခဲ့တဲ့ချိန်တုန်းကလည်းစော့ခဲ့တယ်ဘလောတွေပါလည်းကျွန်တော်တော် e-sport နဲ့စော့ခဲ့တယ်နောက်မှလည်း IM တို့ပေါ်ရောက်တဲ့ချိန်မှာဒီ goal laner တို့ jungler တို့ပေါ့နော်အဲ့လိုမျိုး hyper တို့စော့ခဲ့ဆိုပေမဲ့အခုကျတော့သူဒီမှာ falcon blast ကိုကျွန်တော် roma နေနဲ့ပြန်ပြီးတော့ပွဲထွက်လာတယ်ဗျာအဲ့တော့ jungler စော့ခဲ့တဲ့ player တွေကတခြား rule စော့တဲ့ချိန်မှာနည်းနည်းကျွန်တော်တို့
ဟိုလုံရေကန်လေးပို့ပြီးတော့များတယ်ဆိုတော့အနေထားမျိုးလေးနဲ့ကျွန်တော်တို့သွားပြီးတော့တွေ့ရတယ်ဗောလေဆိုတော့โอเคဆန်ဂျီကတော့သူ hex claw ပြီးသွားပြီဗျာနည်းနည်းအတန်ရဲ့ first lane တွေပါတုံးနေတာဖြစ်နိုင်အဲမြမစံမဲအမ်မြမစံမဲစံနိုင်သွားရရောတကယ်မိုက်သွားပြီဗျာဆန်ဂျီ hex claw နဲ့ပဲ KD မှာတော့နည်းနည်းလေး PA 7လိုက်ပြီးတော့ main တော့ main ခံတယ်ဗျာနန်းနာဖြစ်နေတဲ့အတွက်လေတုံးတုံးမလို့ဒီ shape ဘွဲဆော့ဝိုင်းနှစ်ဘွဲမှသူနန်းနာ benefits ကိုရောက်ပြီးသားဒီတစ်ဘွဲကလွတ်သွားတယ်လွတ်သွားသလိုပဲတစ်ဖက်ကလည်းတော့ကင်နာနေတဲ့အတွက်မိုက်နေသလိုတကယ်ပြေးပြီးတော့ပဲတို့ကျွေးလိုက်ပြီးတော့မကန်တော့ရှောက်ထင်းချက်တွေကြားမှာ K8 တကောင်နဲ့ပဲကြာသွားခဲ့သလိုနောက်ကပေးတယ်တို့ Valentina damage တွေလည်းတော်တော်လေးများတာမျိုးတွေ့ရမှာဗျာ Justin မစတရိုက်ဖြတ်ထိုးမှာတော့အော်မဒါမေ့ချ်ကတော့ lock fin ရယ်အရန်တော့ပါမလာသေးဘူးပြီ 3v2 မှာ cloud ဝင်ခွဲတဲ့ damage တွေအောက်ပါတော့နည်းနည်းကျွန်တော်တို့ပြန်ပြီးတော့ juice တို့ပြန် form မှာတော့ဖြစ်မယ်လို့တော့ထင်တယ်နောက်မှာတော့အဲ့လိုမျိုးပြီးတော့ utility ban ရတော့ backup ပေးမယ်မသေးတော့ဘူးပါလာရယ်ဆိုပေမဲ့နောက်ပိုင်းမှာတော့ကျွန်တော် falcon blast back ကလည်းကောင်းကောင်းပြန်ပြီး fall back လုပ်သွားနိုင်ခဲ့တယ်ပေါ့နော်ဆိုတော့အဓိက mythic scene အနေနဲ့သူတို့ဒီ cloud damage ထွက်လာမဲ့အချိန်လေးနောက်က barrens ရဲ့ damage taken အဲ့လိုမျိုးသူသွားပြီး utility ban ပို့ဖွင့်နိုင်မဲ့အခြေအနေမျိုးလေးပေါ့ဒါလေးတော့စောင့်ရလိမ့်မယ်ဗျဟုတ်တယ်ဒါလေးတော့တစ်ချက်စောင့်တော့ကြည့်ရမယ်နောက်ထပ်ဒီ target battery ဘာမှလဲဘယ်လိုမျိုးထပ်ပြီးတော့လုပ်ပြအောင်မလဲပေါ့နော်ဒီမှာလေ hero key က2 1ဆိုရင်နေထောင်မဲ့ရှိရတဲ့အရင်တော့ပြောပါလို့တဲ့နေထောင်ပြမဟုတ်ဘူးအဲရိုင်းလည်းအများကြီးစားကြီးပြထားသေးတယ်နောက်တဲ့ second တတဲမှာတော့နေကြီးစကားပြောရမယ်လို့တော့မြင်တယ်ဒီချိန်မှာလည်းတစ်ဖက်ကတော့ level 5နေပါကြီးလုံးဝတော့မိုင်းနေခဲ့တယ်ပြီးတော့ထပ်ပြီးကြည့်ရမှာဒီအဒီအာလော့ကိုင်လာမယ်နော် ruby dd ဒါသူ့ရဲ့လောက်ွက်တွေဒီဝဲမှာတော့ဘယ်လောက်ထိထွက်လာမလဲစောင့်ကြည့်ရမှာဖြစ်ပါတယ်အဓိကနောက်ပိုင်း ruby dd အနေနဲ့ initiator ပေါ့အဲ့လိုမျိုးသွားပြီးတော့ battle စဖွင့်မဲ့အနေထားမျိုးနေပဲသူ့ကိုကျွန်တော်သွားတွေ့ရမယ်ပေါ့ final slash တွေသူဘယ်လောက်ထိသွားနိုင်မလဲနောက်ကအဲ့လိုမျိုးသူကျွန်သွားတဲ့ချိန်ဒီမှာနော်ကျွန်တော်ပြန်ပြီးတော့တွေ့ရတဲ့အတိုင်းပဲဒါ city နေနဲ့သွားပြီးတော့ပြန် fall back လို့ရမယ်အနေထားမျိုးလေးလည်းဖြစ်နိုင်တယ်ပေါ့လေအဲ့တော့တစ်ဖက်ကတော့ damage အရန်များတဲ့အချိန်မှာနာနာရဲ့အဲ့လိုမျိုးmolina ဘာညာပေးတာမျိုးကြီးလည်းရှိမယ်တစ်ဖက်မှာလည်း kdc ရဲ့ဒီ blink နဲ့အဲ့လိုမျိုး aoe တခုကောင်းကောင်းကြီးဖန်တီးပေးထားလို့ရသေးရယ်ဆိုတော့ cloud နေနဲ့လည်း purify ဒါ purify 3 month လောက်ထိတော့ကျွန်တော် justin တို့ဘောစီမှာသွားပြီးတော့တွေ့ရသေးရယ်ဗျာတစ်ခါတော့ဖန်ထားပြီသူပြန်ပေးမလားပေးတော့ပေးသွားတယ်flower dance လည်းပြီးတော့ပြီးသွားပြီပြီးသွားပြီ purify လည်းတစ်ခါလည်းပြီးထားတဲ့အတွက်တိတ်တော့မလွယ်အဲ့တော့တစ်ခါလည်းပဲတော့ tartar ကိုစားလို့တော့မသက်စီရအောင်တော့ကြိုးကြိုးစားလာခဲ့တဲ့နောက်မှာဟိုဘက်ကနေတော့ ban တော့ဝင်လာဖို့တဟန်တော့ပြင်နေခဲ့ပြီဆိုတော့ချင်းမှလည်း down shot လို့ cycling ကပြီးပြီးတော့ပတ်တယ်နောက်ပြန်ပြီးတော့ပါလာခဲ့လို့ damage လိုက်ပြီးတော့အပေးမှာတော့ free ရဲ့ win လေ retreat free ရဲ့အကောင်ဆုံးပေါက်တော့လို့ကန်ပြန်ပြီးတော့ဆွဲပြီးတဲ့ damage ကြောင့် free ရဲ့တကောင်ကတော့ကျသွားတယ် ruby dd damage ပေးချက်က mine နေခဲ့တော့မှကျန်ခဲ့တဲ့ pa 7ကိုပါထပ်ပြီးဖြတ်ဖို့ကြိုးစားနေနောက်က3ရောက်လောက်တိ light အကြည့်မှာ pa 7မှာ show သွားရင်နဲ့နှကောင်လုံးကတော့ tartar ပပေးပြီးတက်လိုက်ရတာဗျာ strike တဲ့ကျွန်တော်တို့ retribution အနေထားရောက်တော့ double retribution သွားပြီးတော့ဖြစ်နေရေပေါ့နော်အဲ့တော့ flash အနေနဲ့ရောက်သူတို့ဒီအဲ့လိုမျိုး hero kit တိတ်တော့မရလိုက်ပြီမဲ့နည်း objective တွေရောက်ထပ်ပြီးတော့ရရပြီဒါမဲ့နောက်ပိုင်းတဖြည်းဖြည်းပြန်ပြီးကြည့်ရမယ့်ချိန်တွေတခုတော့တိတ်တော့မလွယ်ဘူး virus ကြံခဲ့ရဆိုပေမဲ့နောက်မှာလည်း garden win down shot ပဲ flawless တွေအောက်မှာကြံနေခဲ့ rigidity တကောင်ပါထပ်ပြီးတော့အဆုံးသတ်ချင်တယ်ဆိုပေမဲ့နောက်မှာတော့ smg အရင်လိုက်ကန်လို့တော့မရသေးဘူးပြသူမှ body shot နောက်တော့ဒီ style ရောပါတယ်ဆိုပေမဲ့အဲ့လိုမျိုးလိုက်ပြီးတော့ zd easily save ပေးနိုင်တယ်ဆိုတဲ့အချက်တခုကြောင့်နောက်ပိုင်းကတော့တိတ်လိုက်ချဖို့မလွယ်တော့ဘူးလွယ်တော့ဘူးအဲ့တခုတော့ရှိမယ်ပေါ့နော်ဆိုတော့ okay အဲပြီးတော့တို့ဘန်တို့ဘတ်တယ် join လာလေးရတယ်တို့တော်တော်လေးတော့တို့မိုက်တာမျိုးတော့တွေးရမှာပေါ့နော်အဲ့တော့ okay ဆက်ပြီးတော့တို့ကြည့်ရမယ့်နေသားမျိုးဟီရိုကီရောတစ်ဖက်ကမသက်စီပြန်တာဝမ်းပြန်ပြီဒီနေ့တည်းကတော့အဲ့လိုဖြစ်နေပါပဲကေဂျူနိုအပေါ်လေးရဲ့ first tower ကိုလိုချင်ပေမဲ့တစ်ဖက်ကစန်ဂျီလာထင်းချက်ကိုမြင်တဲ့အတွက်ချင်းချင်းတော့ပြန်ဖတ်သွားပါသေးတယ်ပြန်ကားပြီ strike ဒီမှာထပ်ပါလာခဲ့တဲ့ချင်းတွေကတော့ guide win မရှိတဲ့အချိန်မှာအရင်ကတော့ကျွန်တော်တို့တော့မရောက်ဘူးကန်ဒါဆိုလို့ရှိရင်သူနှခါတော့တိတော့ရှိတော့ရှိသွားပြီပေါ့နော်ဒါအားလုံးကျွန်တော်တို့ဒီအနေထားတစ်ခုမှလည်းသူ့အနေနဲ့သွားမင်းမာဒီ first blood ပေးရတဲ့အနေထားမျိုးလေးရှိတယ်နောက်မှလည်းဒီ guide win မရှိတဲ့အချိန်မှာအဲ့လိုမျိုးသွားပြီးတော့ mobility နဲပါတဲ့ဒီ virus လို့ hero တကောင်အနေနဲ့အရင်ကြီးကျွန်တော်တို့ဒါတယောက်တည်းသွားကျုံလို့တော့မရဘူးဗျာဟိုဘက်ကပေးရ damage ကလေကင်းတွေအရင်များတယ်ပြီးတော့သူတို့ကပွဲချာလေးလေး damage ပိုများလေးဆိုတော့အနေထားမျိုးလည်းဖြစ်လိမ့်မယ်ပေါ့နော်ခရစ်က dominant ice တော့ပြီးသွားပြီဘာပြောနည်းနည်းလေးကျွန်တော်တို့ mobility ပိုင်းနဲ့ဒီ light steep break light steep ဘာညာအပိုင်းနေရပို့ပြီးတော့အားကောင်းလာပါပဲဟုတ်ပါတယ်ပြန်တော့တက်ပြီးတော့တို့တွေးရတာတကူကဒီ Falcon Black နေနဲ့လေဒီ Lucien နဲ့ဒါပထမဆုံးကျွန်တော်ကြည့်ရတဲ့ပွဲတွေဖြစ်တဲ့ဆိုပေမဲ့လုံးဝကိုပြင်ဆင်ထားရဲဆိုတော့တို့မြင်နေရတယ်ဗောနော်တကယ်ကိုတို့လုံးပြနေတဲ့ Mythic တို့ Hero K ပါတကယ်ကိုတို့ဒီညီတယ်ဆိုပေမဲ့ Network ပိုင်းကအစသွားပြီးတော့တို့ Falcon Black ကအားတာနေရ 2K လောက်ထိရောတာတာ 2K လောက်ထိဒီ atomization ကသွားပြီးတော့ကြည့်မယ်ဆိုလို့ချင်လဲကျွန်တော် hex claw နဲ့နောက် basket fury တော့တစ်ဖက်ကဒါ smg ရဲ့ bruno သွားနေပြီတစ်ဖက်မှာလည်း wise bh မှာသူ့အနေနဲ့အဲ့လိုမျိုးဒီ brute force တွေပဲသွားဖို့အတွက် cc ကတော့ကျူးတော့ကျူးစားနေဗျအဓိက mythic c တာတန်တစ်ချိန်စလုံးဆုံးရှုံးထားတဲ့ခါတည်းကဒီ guide win ပြန်ပြီးတော့ hold back မှာသွားပြီးနောက်က back line ကိုထိန်းထားခဲ့တဲ့ခါတည်းက kdis ပြပါလာသေးတယ်နောက်မှာလည်းရှန်နေခဲ့တကောင်မှာ strike smg shot အောက်မှာရော zd တမ်းပြီးတော့ကြာသွားခဲ့ပါဗျာတမ်းပြီးတော့ကြာသွားပြီဗျာအဲ့တော့တကောင်ကြာထားတဲ့နောက်မှာတော့တစ်ဖက်လည်းပဲနော်တို့ falcon black နေနေနော်တို့ data ကိုတော့တမ်းပြီးလုပ်ဖို့ကျူးစားရှေ့မှာလည်း ban ကိုဝင်လာမဲ့အားလုံးပြေးပြီးထိန်းပြီးထားသလိုဒီ data ကတော့ပါပြီတော့ပဲမဲ့အောက်လိမ်းမှာလည်းသွားပြီးတော့ဂျူနိုရဲ့ပစ်ချက်တွေကြားထဲမှာ first tower တခုပြန်ရောက်လာတယ်တော်တော်လေးမိုက်တယ်တော့ပြောရမှာပဲ first tower တွေရော cloud သူအဓိကဒီ first tower တွေရတာများတယ်သူရဲ့ space ကနည်းနည်းပို့ပြီးတော့ကျေလာမယ်ဆိုတော့ဆိုရင်တော့သူတခါတည်းသွားလို့တော့ရတယ်နောက်တစ်ချက်မိကြပြီ KDS ရဲ့ dance destroy ဒီအောက်မှာတော့တခါတည်းပဲကန်
me a first tower and then piano fall back low dinner so you know to have you know garage in my piano chat why you are so now by your room with the sea put a shit along that allows you to have your mikuni a little general pure material you got just in yet the valentina in the alley alligator and hanging out to giddy a simpian yes we better fuck up the tfi participation of 5 mil of your bounty as well to the nail of your control over a cat or candy you know okay cloud in the bubio through udo uzabi yali okay cloud get famous people uzabi lame a chini muri pila you know the park kx via the game no purify don't know she ate him at don't know shang shang အမြဲတမ်းကန်ကိုကြည့်ရဲကန်ကိုကြည့်တဲ့ခါမှာနောက်ကလုံးဝ free hand ပါပါလာပြီးတော့ strike ကိုအမြဲပေးထားနိုင်တာတကူကတကယ်လို့တစ်ဖက်ကတော့ဘတ်တလီချန်ကလာကန်ထွက်တော့အခက်ခဲရှိနေတာအဓိကကဒီ spider step သွားကပ်ပြီဆိုတာနဲ့ armor break တဲ့အချိန်2 second လောက်မှာနောက်က volley shot နဲ့ AC Sanji ကဒီ free hit ရနေဆိုတော့ချက်တကူကတော်တော်လေးတော့ဆိုးရယ်ဗျဖိလစ်ပိုင်ခြုံလေးမှာနည်းနည်းလေးသူသွားပြီးတော့ K days အနေနဲ့ချောင်းနေရမျိုးရှိတယ်ကန်နေနေရလဲ back end form နဲ့ရှိရဆိုပေမဲ့သူအရင်သွားတိုးလို့တော့မရဘူးဗျနောက်က Sanji ရဲ့ damage ကပိုပြီးတော့နာလာပြီဆိုတော့နောက်ပိုင်းဒီ tower ဆုံးရှုံးတဲ့အချိန်တွေတကူမှာကျွန်တော်ရှင်းရှင်းလေးပဲ clock ကပြန်ပြီးတော့နည်းနည်းလေး balance လုပ်ဖို့တော့ကြိုးစားနေရဆိုပေမဲ့ map area ဘိုင်းကသူတို့နည်းနည်းလေးဒါနောက်ကျလာမျိုးရှိတော့ရှိနေပြီဗောနော်ဆိုတော့ belt တွေကိုပါတစ်ဖက်ကတော့ FALCON BLVKX အနေနဲ့လာဒိုက်ဖို့ရောရှိနေပြီဗျဟုတ်တယ်နနလေးပါတော့ကပါလာပြီးစက်မှာပါလာနေတဲ့၄ရက်လောက်ထိနေလို့ rapper ကိုတော့ dive tin လုံးနေခဲ့ပြီအောင်လင်းရထားပါဦးလေ pushing လုံးနေတဲ့အတွက်တော့ရိုင်းကြီးလို့မလွယ်သူတပတ်မှလည်းပြန်ပြီး strike ပါထိုးပြီး dance ဟောရတဲ့နောက်မှာ okay တကယ်ဟိုဗျလုံးဝညီရှိသမီးကတော့ jungle အကုန်လုံးကိုသူတိုးမဲ့အနေထားမျိုးဖြစ်နေပြီနောက်ပိုင်းတော့ကျွန်တော် Adam Buff လောက်ထိပါလာပြီးတော့တိုးလို့ရှိနေပြီเนาะဒီမှာတနေ့လေးလက်ရှိကတော့ can အနေနဲ့ Adam Buff သူထပ်ပြီးတော့ထက်ရထားစေပဲဒါပေမဲ့တကယ်ကျွန်တော်ပြန်ပြီးတော့ကြည့်ရမှာက now get မှာ3.5 kilo กว่าเลยเปีย FALCON BLVKX ก็ตรุดาลงอ่ะตะคาเลยเป้หูเนเน่อะไรမျိုး damage ကိုဦးစားပေးရဲ drop ဒီကုတွေထွက်လာတယ် step like gap b strike to finya tattoo မလားအရင်တော့မြန် final slam 2 ဘာတော့ damage တဲ့အရင်မှာ cycle ကြီးက gather ကလောက်ဝင်ကလေး blaze ကျွတ် damage တဲ့အောက်မှာတော့ finya ပြန်ပါလာဘူးတိတ်တော့မရသေးတော့ strike out the barrage didn't know where can or sam g တောက်ချကန်ချက်တဲ့အောက်မှာတော့ finya တက်အချက်မှာတော့ကျန်နေခဲ့တဲ့ flower dance ဒီအောက်မှာတော့ cam မသေးသေးဘူးဗျာလုံးဝ damage တဲ့ကအကောင်းလို့ပြီးကတော့ချစ် ban တော့ထပ်ပြီးပေးနေခဲ့တဲ့ damage တွေမှာတစ်ဖက်ကလည်း mid the c တောက်ချ four back လာခဲ့တဲ့ခိုက်တဲ့တစ်ခုမှာတော့ here get the gown တူပဲ FALCON BLVKX ပြန်ပြီးတော့ forward ထားလိုက်ရပါပြီ။အော်လုံးဝတို့မိုက်တဲ့ button movement တွေဖန်တီးသွားရင်လည်းတစ်ဖက်ကတော့ free hand တောင်တော့ပေးထားတယ်။အဲ့တော့လောကိုအရင်ဝင်ရိုက်ဖို့လွယ်ပါမလား။နည်းလေးပြန်ပြီးတော့တစ်ဖက်ကလာရိုက်မယ်ဆိုရင်နည်းလေးကြောင်ပါတော့။လောက reset တော့ပြန်တော့ချလာခဲ့တယ်။ဒါလုံးဝမိုက်နေခဲ့သလိုမျိုးပဲ။ကဲပွဲရတော့မြင်နေရတဲ့အတိုင်းပဲဗျာ။ရန်ကိုတို့မိုက်နေခဲ့တဲ့ need to ပဲတို့ milestone လေးလည်းအများကြီးရှိတဲ့တို့ share milestone ပေါ့နော်။ဒါလည်းအများကြီးရှိတဲ့တို့ share လေးနဲ့ကုညီနဲ့ပွဲကိုဆက်ပြီးတော့တို့ထပ်ပြီးကြည့်ကြမယ်ဗျာ။အဲ့တော့ဒီမှာနည်းနည်းလေး first low ကတော့စပြီးတော့ရှိတော့ရှိလာပြီ။အဓိကမက်သစီရောက်သူတို့အနေနဲ့ထုတ်လာခဲ့တဲ့ draft ပြန်ရအောင်သူတို့အဲ့လိုမျိုး first low ကအရင်ပေးသင့်ပေးထားတဲ့အရာမျိုးတော့မဟုတ်တော့ဘူးနော်။အားလည်းကိန်းဒီ natural objective 3ကိုလို့တာတဲ့3ကျင်းစလုံးကိုတော့ FALCON BLVKX ကိုခွင့်ပြုပေးထားရတယ်ဗျာ။အဲ့တော့ကြောင့်တော့မက်သစီအနေနဲ့ဒီ button မှာသူတို့ဒီ lot of hero key တော်တော်လေးရမှာတော့ဖြစ်လိမ့်မယ်။ဒီဒီရင်းတော့ရှိရပြင်းဝင်လို့ကြိုးစားရဗန်တော့တော့ကျွန်နေ final set ကြိုက်တဲ့၄ယောက်ကြားတဲ့ပြင်းဝင်ပေမဲ့လည်းပဲတိတ်တော့မလွယ်ဆုံးတော့ KA ပြန်ပြီးတော့ Dane Flowers Dance နဲ့ကြားတယ်မှာတော့ Striper ထပ်ပြီးထိုးထားမယ်ကဲလုံးဝမကြောက်တော့ဘူးကြာ KA ပြန်ပြီးဗန်တော့ဘာသွေးတဝက်လောက်တိကိုင်းနေတဲ့နောက်မှာတစ်ခါ free hand ပြန်အလာတကယ် right hand ကြောက်သွားပြီလို့သူတို့လှုပ်ချင်စလှုပ်လို့ရတဲ့ time မှာတခုဖြစ်သွားပြီဗျာ spare နည်းနည်းလေးကျွန်တော်ဒါ၃ခွက်လောက်တိ၄ခွက်လောက်တိတော့ပြီးတော့ပေးလိုက်ရတယ်ဗျာကျွန်တော် welcome လဲဒါ can မှာမရှိသေးဘူးဆိုတော့သူတို့အနေနဲ့နည်းနည်း cloud သွားပြီးတစ်ဖက်ကဒီ tower လေးပါလေသွားပြီးတော့เนเน่ดิสโนว์บอลไททุกคนเนี่ยตั้วลงมะล่ะบ่เนาะดีแชกก็ตั้วจี้อ่ะมั้ยเปียบ่รู้ရှင်เนาะနောက်ပိုင်းဒီ map control ซုံးชုံးท้าหมู่เฉ่ยย่าတော့ mythic scene เนี่ย tower vanish มาเนเน่เลอ้าได้หน่อยเนี่ยบ่เนาะ FALCON BLVKX มาจ้ะတော့ดิ mayor first tower จั่นได้เฉ่ยทุกคู่จ้ะเนาะตรุตั้วပြီးတော့กองๆอีสั่นลุတော့ย่าเนี่ยနောက်มาเล KDS เนี่ยดา violence ดิနောက်ก็ดิ blink นี่เลยเปลี่ยนပြီးတော့จี้ยောက်มาสิတော့ตึกတော့ไม่เหลือသေးဘူးเปียอดีตก็เราจ้ะ first တော့ตั้วပြီးတော့เนเน่เลซွဲတော့ซွဲได้ปาลาบีนักกองลง strike เปลี่ยนอัธโทมาแกนตั้นจ้ะบ่เนาะเปียก็ไกด์ไม่ย่าတော့อูเปีย SMG ทับပြီးတော့อ้งตับไปแก่ได้ฉินเนี่ยทุกคน no jungler no retribution ဒါစီအမပက်ကရိုတန်းချသွားခဲ့တဲ့ခိုက်တဲ့တခုမှာ channel ကရူဘီဒီဒီလိုက်ကပ်မှုတော့ကြိုးစားခဲ့ပြီမဲ့ဒီ first low တော့ FALCON BLVKX စတင်ပြီးတော့ရရှိသွားခဲ့ပြီလို့ဖြစ်ပါတယ် FALCON BLVKX လုံးပြနေခဲ့တဲ့လုံးဝတော့မိုက်နေခဲ့သူခုနကဆိုလေဒီပတဲမဆိုင်ခင်မှာ Sanji ရ roll တန်းပြီးွားတယ်အဲ့တော့တော့ခုနကပြအုပ်တဲ့အုပ်ချက်နဲ့ကန်ကိုပြေးကန်တဲ့ damage ကတော့အပြေးဝမြင်လိုက်ရတယ်ဆိုတော့ damage တို့ဒီလူကသွားကြည့်မယ်ဆိုလေ Sanji ထိဆုံးပါဆိုလို့ player goal မှာလည်းထိဆုံးပါပဲတကယ်လို့မိုင်းနေတယ်เนาะတော်တော်လေးများတဲ့ဒါ shit out တရ network gap တခုသူ့အနေနဲ့စတော့ရတယ်ပြအဓိကတစ်ဖက်ကဒါ cloud ကိုသွားကြည့်မယ်ဆိုရင် chrono 6 ဆိုတော့တိတ်တော့မကွာဘူးငါးလောက်ပဲကွာတယ်ဒါပေမဲ့ဒီမိနစ်ပိုင်းချမှာ cloud ရဲ့ potential ကိုကျွန်တော်တို့အများကြီးတော့မျောလို့မရဘူးအဲ့ဒါပြင်မှာ divine cliff ပါထပ်ပြီးတော့ပြီးသွားတယ်ဆိုတော့နောက်ပိုင်းပေးမယ်ဒီ nana ရဲ့ cc ရဲ့ magic damage ကြီး magic penetration နေရာလဲပို့ပြီးတော့များလာမှာအမှန်ပဲ mythic ဘက်ကတော့usually ဖြစ်တဲ့ drafting တခုနဲ့ထွက်လာခဲ့ရဆိုပေမဲ့တို့ဒီ objective တွေဆုံးရှုံးနေမှုကတို့ရဲ့ drafting နဲ့မလိုက်ဖက်တဲ့ဒါ play set တခုဖြစ်နေရလို့တော့ကျွန်တော်တို့ခံစားရတယ်ပေါ့လေအဲခုနပြတ်ထက်အဝင်မှာတော့ကဲပြန်ပြီးချိန်ထားနိုင်ရလေးကတော့ကောင်းနေတော့လည်းပြန်တယ်မ KA ဖြစ်နေတဲ့အတွက်ပြန်တော့ထွက်သွားနိုင်တယ်ဘာကဆန်ကြီးရဲ့ကန်ချက်တွေကြားတယ်မှာ make a second ထပ်ပြီးတော့ပေးလိုက်ရပြီပဲဖြစ်ပါတယ် KDC spare casting ဒီ gain နဲ့မဝမ်းမှာတော်တော်လေးတည်တတ်နေရဆိုတာမျိုးကျွန်တော်တို့တွေ့ရတယ်ဗျာနော်လုံးဝခုနပြောခဲ့သလိုပဲဒါ jungler တို့ goal line ကိုဆော့ခဲ့ရဆိုပေမဲ့ let's see FALCON BLVKX မှာ roam နဲ့ထွက်လာတယ်ဒီချိန်မှာလည်းဒီ mythic နဲ့ gain နဲ့မဝမ်းမှာသူဒီကေကိုကောင်းတဲ့ spare casting တည်တတ်
ဲ့လှပတဲ့အရာတွေကိုကျွန်တော်တို့ပြရတယ်ဗျာတစ်ခါက3 map purifier ဆိုပြီးအရင်ကတော့တိတ်တော့မตายရသေးပါဘူးဟုတ်တယ်အရင်ဝင်ထုံးလို့တော့မရသေးဘူးပြီးတော့ can only ပဲလိုက်ပြီးတော့ကြည်ကြမ်းပြန်ပြီး ka ထိန်းချက်တွေကြမှာတစ်ခါလည်းပဲကြောက်လို့များနေတယ်လုံးဝကေးကြောက်သွားပြီးတော့ပြန်ကြည့်တဲ့စံကြီးကို damage လိုက်ပြီးတော့ပေးနေခဲ့တဲ့ ruby တီဝင်လာလို့မရတော့စံကြီးပြက်ကန်တဲ့ကန်ချက်တွေမခံနေရသလိုဘန်လို့နောက်ကတော့ပြန်ပြေးလို့ရသွားရင်းနေပဲတစ်ခါကတော့ roman နှကောင်းပဲဖြတ်လဲလိုက်ရတာဂျူနိုလိုက်တော့လိုက်ပြစ်ချင်တယ်ဆိုပြီးအရင်တော့တိတ်မရတော့အဓိကဒီ bruno ရဲ့ကန်ချက်ရော share friend line ရော ruby တီတို့တစ်ခါက virus ဒီ begin function နေခဲ့တဲ့ချိန်နဲ့မျိုးမှာတော့မသိမခံနိုင်တာဖြစ်တဲ့အတွက်ကျွန်တော်နည်းနည်း SMG ရဲ့ damage တို့နည်းနည်း gear side မှာတော့ရမယ် armor ပဲပို့ပြီးတော့လိုလာခဲ့တဲ့အနေထားမျိုးကျွန်တော်တို့ပြောရမယ်ပေါ့နော်အဓိကရှေ့မှာ utility buy ရအောင်လို့ပြော vision နဲ့နည်းနည်းကျွန်တော်ပြန် save တဲ့အပိုင်းမှာဦးစားပေးထားတယ်မသိတာလည်းဖြစ်နေရဆိုတော့ redidi နဲ့ဒီ can ရဲ့ virus redidi နှစ်ကောင်နဲ့ damage တွေကလောက်ရတဲ့အချိန်မှာတစ်ဖက်ကပေးတဲ့ဒီ fan strike တွေနောက်က SMG ရဲ့ body shot ရတယ်ဆိုသူတို့အရင်ကတော့အဆင်မပြေဘူးပြနောက်ပိုင်းတော့အဲ cloud အဲ့လိုမျိုး backline ကိုကောင်းကောင်းကြီးသွားနိုင်ပြီးတော့ falcon blast ရဲ့ဒီ backline control လုံးနိုင်မှာပဲ mythic ကတော့အဆင်ပြေလိမ့်မယ်ပေါ့လေဒီနေ့ damage တွေကလောက်လာတယ် hero king မရပဲသူတို့အနေနဲ့ပြန်ပြီးတော့ for back လာမယ်ဆိုရင်တော့နောက်ပိုင်း minute ကတော့တိတ်တော့လွယ်ဖို့မရှိတိတ်လွယ်ဖို့အချိန်ကြီးတော့မကောင်းဘူးเนาะဒမလေးဖြစ်လာမဲ့အတွက်နေပြီးတော့ပြန်ပြီးလုံးပြောက်လို့လိုအပ်လာယူရဒမလေးနောက်တဲ့တော့ juno blue bat တွေပြန်ပြီးတော့ cover ပေးနေတယ်ဆိုရင် ban လို့ရှိရထောက်ချက်တွေကြာမှတိတ်တော့မလွယ်ဘူးเนาะကိုပြန်ပြေးတဲ့ k8 ထောင်းချက်ကနှစ်ယောက်လောက်တွေသွားမိပြီမဲ့လုံးဝတော့မနှုံးမတန်းစတေဘူးပြန်တော့ ban လို့ပြန်ပြီးတော့ cycling ရဲ့ပတ်ချက်တွေကြာမှဝင်ပြီးတော့ free hand ရချက်ကလည်းနားဆိုချန်ခဲ့တဲ့ k8 ပြေးလို့လွတ်ပါမလားအော်လွတ်နေစေပဲ k8 အဓိကနောက်မှာ disability slow ရတာလုံးဝနာနာတကောင်လို့ရှိနေဆိုရဲအချက်တခုကြောင့်အရင်စိတ်လုကိုလို့လိုက်ဆိုင်လို့မရဘူးဗျတဖက်ကလုံးဝ full damage နဲ့ hero 9ကောင်လို့စုရာဖြစ်တဲ့အတွက်တကောင်ကသွားပြီးတော့အဲ့လို cloud လိုက်ပြီးတော့နည်းနည်းကျွန်တော်တို့ဒါ risk UV lab ပြစ်တာမျိုးပဲလုံးမယ်ဆိုရင်လည်းပြန်ချသွားနေတဲ့အနေအထားမျိုးရှိတယ် redidi စီလည်းဒီ gun ဝင်မရှိတဲ့အချိန်မှာလိုက်ပြီးတော့အရင် dive လို့မရတဲ့အနေအထားမျိုးလေးဖြစ်နေတယ်ဗောနော်ဆိုတော့ဒါ let's play arena အနေနဲ့ကျွန်တော်တို့ဒါ2024ရဲ့ပထမဆုံးပွဲစဉ်မှာဒါ EIN mythic promotion တွေပါလဲရှိသေးရဆိုတော့ဒါလည်းကျွန်တော်လာပြီးတော့ကြည့်လို့ရတယ်ဗောနော် diamond နဲ့ဝယ်ပြီးစုလက်ဆောင်နေပါတော့ယူလို့ရမယ်ချင်းရှိတယ်ဆိုတော့လေတော်တော်လေးတော့တို့မိုက်နေခဲ့ပြီလို့ပြောရင်းနေပဲပွဲရတဲ့လုံးဝဟိုက်နေခဲ့ပြီဆိုတော့နောက်ထပ်တို့ပေါ်လာတဲ့ second lot တစ်ကောင်ကလည်းတဲ့ position အပြည့်ဝအောင် falcon blast နဲ့ယူလိုက်ဒါပေမဲ့ခေါင်းတိုးလာမှာတော့သိကြတယ်ဗျာကောင်းတော့ကောင်းတော့လာလို့ရှိရင်တော့ဘယ်လိုဘယ်လိုတောင်းလျှောက်ပဲရှိမှာတော့ damage taken ဆိုပြီးလုံးဝတော့ disability ပေးထားခဲ့တဲ့ခိုက်တဲ့တစ်ခုမှာတော့ cycle egan နေတော့ city ပြီးတော့ပြီးသွားပြီဗျအဓိကနောက်ပိုင်းဒီ backline control ဘက်မှာလည်း mythic ဘက်ကအဲ့လိုမျိုးသွားပြီးတော့တစ်ဖက်ကဒီ samg တို့ဘာလို့နောက်ကပေးနေခဲ့တဲ့ဒီ nana ရဲ့ damage တွေပါတယ်သွားပြီးသရှင်ပြအောင်ဖြတ်ပြီးထားနေတဲ့အနေအထားမျိုးကျွန်တော်တိတ်မတွေ့ရသေးဘူးဗျအဓိကက ready အနေနဲ့သူသွားပြီးတော့ better starter လောက်ရမယ်ဆိုပေမဲ့သူဒီလေဒီ backline နဲ့အရင်တိုးလို့မရတဲ့အခြေအနေမျိုးဖြစ်နေတယ်တစ်ဖက်ကပေးတဲ့ stand နေ slow disability မိမှာဆိုရင်တော့သူကိုယ်တိုင်ပဲကြားနိုင်တဲ့အနေအထားမျိုးဖြစ်နေတယ်ဗျဆိုတော့ဒီနောက်ထပ် objective တစ်ခုသာထပ်ပြီးတော့ mythic စုံရှုံရမယ်ဆိုရင်တော့ဒီဘွဲကသူတို့ကတော်တော်လေးကိုခတ်သွားပါလိမ့်မယ်။ဘုံစီးပဲဖြောင်ပြီးပြေးဝင်ကြိုးစားရင်နောက်ကပြန်ကြီးကန်ချက်တွေကတကယ်ဟိုနာနေခဲ့လို့ပြန်ညက်နေခဲ့တဲ့တကောင်နဲ့တော့ဘန်တော့ကတော့ကြာသွားပြီ။ကျွန်တော်ကလပ်လိုင်းစကျွေးဂျာမစ်တွေဝင်းချက်သုံးပြီးပေါင်ခွဲနေပြီမဲ့ K8 တကောင်ပြန်အပြင်းမှ double K ပဲဂျူနိုရနေခဲ့လို့ကြံခဲ့တဲ့ free hand တကောင်ပြေးပြီးမုတ်ပြီးတိုင်းနောက်ကပြန်ပြီး ruby တိန်းလာတာ free hand ထပ်ပြီးကြာသွားရင်လည်း mythic ကလုံးဝဘတ်တက်ပြန်တာသွားခဲ့ပြီဖြစ်ပါတယ်။ mythic dog shop တက်ပါလာခဲ့တဲ့ခိုင်တဲ့တစ်ခုမှာ SMG နောက်က form နဲ့ ballistic shade damage တိအမ arcane shade shadow strike နဲ့ duty second low ရော mythic ပြန်တော့ရလိုက်ပြီဗျာအဓိကသူတို့လိုအပ်နေခဲ့တာကလည်းဒါဒီလိုမျိုး moment တစ်ခုလို့တော့ကျွန်တော်ပြောရမှာပေါ့နော် game changing moment တစ်ခုမှာတော့ဒါ utility buy ကိုဦးစားပေးထားတဲ့ draft နဲ့ထွက်လာခဲ့တဲ့ဒီအသင်းအနေနဲ့ရောလက်ရှိမှာဒါမျိုးတွေ့ရတဲ့အတိုင်းပဲသူတို့ရဲ့ turning point တစ်ခုကိုတော့ဖန်တီးသွားနိုင်ခဲ့ပြီအဓိကတော့ falcon အနေနဲ့ဒါ kdc ရဲ့နည်းနည်းဒီ blink နေပါတော့ပို့ပြီးတော့ကျွန်တော်တို့ဒါအလားအလာသွားပြီးကြည့်ရတဲ့ခိုက်တံမျိုးတွေပါနည်းနည်းလွဲတာနဲ့သူတို့ပေးရတဲ့ damage ကအရင်ကြီးမှသွားတယ်ဗျာအဲ့တော့ဒါဒီ early game damage type သွားတဲ့ drafting အစင်တော့ပြေခဲ့ရဆိုပြီးနောက်ပိုင်းပွဲချင်းကြားတဲ့အချိန်မှာတစ်ဖက်ကအဲ့လိုမျိုးနည်းနည်းဟိုစလုံးဝဟိုးရပြီးတော့ဒေချာလေးပြင်ပြီး spare gas တဲ့အချိန်မှာကြာသူတို့နည်းနည်းမှားသွားတယ်သူတို့ကိုယ်တိုင်ကမဖြစ်မနေဗဒေဆာမှရတယ်ဆိုတော့ drafting ဖြစ်နေရပေါ့နော်ဒီအချိန်မှာတော့ဒါ mythic သူတို့ရဲ့ဒါ game changing moment တခုဖန်ပြီးသွားခဲ့နောက်မှာတော့ဘာလို့ပြမလဲကျွန်တော်တို့ကြည့်လိုက်ရအောင်ရလိုက်တဲ့ second လောက်တော့ရန်ကိုကြီးမားနေတဲ့အတွက်လောရဲ့ရိုက်ချက်နဲ့အတူပဲအပေါ်လေးက mega damage power တော့များတယ်ဗျာဒီမှာလည်းနောက်တစ်ထပ်ပြီးတော့ဝင်ဖို့တက်ကြည့်နေခဲ့တယ်လို့ပဲဆိုပလုံးပြတဲ့ damage လေးတွေနဲ့ပဲဖန်တို့နည်းနည်းတော့အထီးတော့နာနေခဲ့ပြီဆိုတော့ mega ပါ mega ထပ်ပြီးတော့ကျိုးဖို့တော့များသွားနေပြီမေကလိုင်းရောနည်းနည်းပေးရတော့များတယ်ဗျာ second lot ဖြစ်တယ်နော် cycle e ကဲ dog shot ပါလေ garden one shake damage တိအောက်မှာတော့ justin dog shot span လာပြီဗျာနော် damage အရင်များရဆိုတော့ minion wave ကအရင်တော့ပါမလာတော့ဘူးဆိုတော့ first lot မှာ network gap က 1.3 ကဂိုးလီးတင် second lot ဗျာနော် second lot ဆိုတော့အရင်တော့ဖျက်လို့မရသေးဘူးဗျာနောက်ထပ် all in mega မပေးရအောင်တော့ falcon blast တို့ကပူကောင်းတဲ့ຢာတစ်ခုတော့ဖြစ်မဲ့တဲ့တယ်ဗျာသူတို့မှလည်းအဲ့လိုမျိုးကျွန်တော်တို့ဟိုနှက်ကောင်းချန်လဲကောင်းကောင်းကြီး defend လုပ်ရရဆိုတော့ damage မျိုးသူတို့မှတော့ရှိနေရပေါ့နော်အဲ့အတွက်ကြောင့်တော့ mythic စီးတယ်လဲကျွန်တော်တို့ဒါသူတို့ support room မှာဖြစ်နေရတဲ့အတွက်ဒီ minotaur တို့ kufra တို့လိုမျိုးတွားပြီးတော့အဲ့လိုမျိုးဟို pick off အရာပါမလာခဲ့တဲ့အခြေအနေမျိုးဆိုတော့အရင်တော့တက်လို့တော့မရအောင်ဗျာဒါလေးတော့နည်းနည်းဒီပွဲချင်းကြာလာတဲ့အချက်တခုတော့တွားပြီးတော့ဖြစ်လိမ့်မယ်ပေါ့လေနည်းနည်းလေးပြန်ပြီးစိတ်ရှိရမယ်နေသားမျိုးတွေဖြစ်လာပြီပေါ့နော်ဆိုတော့ကဲဒီမှာတော့
ကျွန်တော်တို့ကိုလင်းနှစ်ယောက်ရဲ့နောက်ဘက်ကပြန်ပြီးတော့တာသွားတယ်ကျွန်းလို့ဖြစ်သွားတယ်ဒါခုနကသူရိုက်လိုက်တဲ့ဟီးရိုကင်းနှစ်ကောင်အရန်ကိုတီးတာသွားတယ်လို့ကျွန်တော်ပြောရမယ်တာဝါရီပတ်တက်တကူကအရန်ကိုတီးတာသွားတယ်လို့ကျွန်တော်ပြောရမယ်ဗျာဖလက်ဆိုသူဝစ်စ်နဲ့နက်ဂလော့ဂျူရီယန်ဆိုတဲ့ဖက်ကဒီစပယ်မန်နဲ့နည်းနည်းပြန်ပြီးတော့တဲကစားမယ်အဲ့လိုမျိုးဒီကျွန်တော်တို့
ဒီအားလုံးတို့ပဲတခါတည်းဖြတ်ဖို့တော့ကျိုးတော့ကျိုးသားနေဆိုတော့ဒီတက်လို့ဘတ်တွေကဒီဂိမ်းနဲ့မဝမ်းအတွက်အဖြစ်တစ်ခုတော့ဖြစ်လာဖို့တော့များသွားပြီပေါ့လေတဖက်မှာလည်းဒါမေ့ချ်အရင်များတဲ့ဒါ ချက်ချင်းဆိုလိုပဲ4ဘက်သွားခဲ့ပါပြီ။ဒီ7မူလီကနင်းချက်ကတကယ်လို့တော့လုံးပြဝရလို့ပြောရမယ်ဗျာ။လုံးကြီးပါတမ်းယူသွားရင်လည်းပတက်လာမယ်။လောနဲ့ဒါမှမဟုတ်အရန်တိုးလို့ရပါမလား။ဖူးဖူးသဖိုက်ဆိုစကျူရီရှိတခုဖြစ်နေတဲ့အတွက်နည်းနည်းလေးတော့3ဒါပြီးတက်ကမယ်ဗျာ။လုံးဝလုံးဝပြေး7စပက်ကစ်တင်တကယ်လို့တက်ရခဲ့တဲ့အနေအထားတခုတော့တော်ပြီးတော့ပြောရမယ်ဗျာ။လုံကြီးပါတမ်းယူသွားရ
ော့အားလေးကမှမသေးတာလေလေကင်းမှာကျွန်တော်နည်းနည်းဟီရိုကီစပီးရမှာဆိုရင်တော့ resurrecting time ကတော်တော်လေးကြာလာပြီဆိုတဲ့အနေအထားမျိုးတွေဖြစ်လာပြီပေါ့လေနောက်ပိုင်း disability ရောက်ကျွန်တော်ပြေဆဲမဲ့နာနာကိုကောင်းကောင်းယူသွားပြီးကြည့်ရမယ် ban ရဲ့အဲ့လိုမျိုး cc you like ကနေရမျိုးတွေသူတို့အနေနဲ့ဒါရှေ့မှာတားနိုင်မှုတော့ခက်တယ်ပြောဆိုတော့ winivia dance ထပ်ပေါ်လာပါတယ်ကမသေးတာတော့ပြထိုင်မလားမရသူ strike ဖြစ်အတွက်မှာ aim လဲတန်းချနေတဲ့ခိုက်တဲ့တစ်ခုမှာတော့RDD piano forward လာခဲ့သေးပြီဗျ body shot လည်းပြီးသွားပြီဆိုတော့နောက်တစ်မေဂလင်းရဖို့တော့တိတ်မလွယ်တော့ဘူးဒါပေမဲ့နောက်တစ် minion တစ် wave ထပ်ပြီးတက်လာခဲ့ပြီအဲ့ wave နဲ့ရနောနောက်တစ်မေဂရဖို့တော့နေလေးတေးကြွားမယ်နေလာမှုတော့ရှိရဆိုပေမဲ့လည်းအကုန်ပြန်ပြီးပြေးအတေ RDD finals လက်တူမယ်ထပ်ပြီးထောက်တယ်နောက်ကပြန်ပြီးတဲ့ damage ရမှာအကုန်ပြန်ပါလာပြီ free hand ညက်သွားပြီ damage light အပေးမကင်း free free hand ပေးနေရလို့ပြန်ပြီးမပြေးဆဲမော်ထပ်ပြီးတော့ live ကိုကြိုးစားနေတော့က kind away ပေါ်လာခဲ့ပြီထပ်ပြီးအကြည့်မှာ RDD damage နဲ့ပြေးဆဲမန်ကြောက်သွားသူဘန်တို့ပြန်ပြေးမှာပါလိုက်ပြီးတော့တိန်းနေခဲ့ရင်းနေပဲနောက်တစ်စံဂျူဝဲပြန်ပြီးတော့ဦးတည်လိုက်တယ်လို့တွေးရမယ်ဗျာစံဂျူပြေးတော့ပြေးမ4v1 လို့ဘုတော့တိတ်မလွယ်တော့ဘူးလွယ်တော့ဘူးချာလည်းမရှိတော့ဆိုရဲခက်တော့ဒီက immortal လုံးဝ iron stretch လုပ်ခဲ့ဆိုမှ SMG နောက်တော့ချက်ပါအော် that is carnival of fun slash the armor ruby dd တပီရောရှာတော့ကိနေစပီတပီပီလာကိနေစရခက်တော့ဒီကချန်နီကိနေစတကောမှာ live ruby dd slash the tsd အော်မှာချန်နီကိနေစအကောင်လုံးမှာအချိန်ဆွဲဖို့တော့ကြိုးစားနေခဲ့တဲ့ခက်တဲ့ခုမှာတော့ kas တောင်းလျှောက်ဆိုသူတွေရရသလို delay ထပ်ပြီးတော့လှူထားဆဲမဲ့ဆိုပေမဲ့ ruby dd နောက်က dance ချက်နေတယ်ထက်ကြတော့ဘူးများနေခဲ့သလို mid မှာလည်းတွားပြီးတော့ ban လို့ထက်ကြသွားခဲ့တယ်ဆိုရခက်တဲ့ခုမှာချန်နီကတကောင်တော့မှာတပ်ပြီးတော့ ruby dd အဆုံးသတ်နေတယ်ဗျ mega kane တူပဲ game number 1မှာတော့ mythic စတဲ့ပြီးတော့ဥဆောင်သွားနိုင်ခဲ့ပြီလည်းဖြစ်ပါတယ်လုံးဝအောင်တော့အကျန်းဆုံး play sign ကိုပြသသွားခဲ့ရင်းနေပဲ mythic oh my god ဒါဝယ်ရအဆုံးသတ်ပြီးသွားနိုင်ခဲ့ပြီဖြစ်ပါတယ်လုံးဝဒါ FALCON BLVKX အနေနဲ့ဒါစုဖွဲ့တာကျွန်တော်တိတ်မကြသေးဘူးဆိုတဲ့အနေအထားမျိုးလို့ပြောရမယ်ဆိုပေမဲ့လဲပဲပေါ့နော်သူတို့အနေနဲ့ဒါ main tree ရတဲ့အတိုင်းပဲဒီ game မှာ mythic ကိုကောင်းကောင်းပဲကျွန်တော်တို့ဒါ push